ပြည်သူတွေအားပေးမှုကိုအများပြားရရှိထားသူတယောက်လည်းဖြစ်ပါတယ်။တိုင်းရုံဟာနိုင်ငံရေးကြီးနေတွေကြောင့်အနုပညာအလုံးမဲ့မင်္ဂလာပါရှင်။ခုတင်ဆက်ပေးမယ့်သတင်းကြောင်းရင်းလေးကတော့ခန်းစားချက်တွေထည့်သွင်းထားပြီးကိုယ်တိုင်တည်ဆုပ်ထားတဲ့လူတွေကြောင့်လို့အမည်ပေးထားတဲ့တခြင်းလေးကိုပြည်သူတွေစီချပြမယ်။တိုင်းရုံရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။တယောက်ဆောင်နဲ့မော်ရဲတိုင်းရုံက
Tyronga, Tuku and Tiso Tare, the Chinli de Pogo, Machaki and Chain to Ma, Chapia, Tuarome, Sure Chango, Tipila, Gerabe, Pipare, Tyronga, Tuku and Tiso Tare, Luri Chango, Miyare, the Chinli de Pogo, Chapia or Ma Pibi, told the Chinli Changule, Lunger and Negrega. ကိုခန်းစားချက်တွင်အတိုက်ဆိုင်ဆုံးတခြင်းကိုစောထက်စိုးကရေးပြီးခဲ့ပြီးတော့တယောက်တည်းအမြင်နာထောင်မှုဆိုပြခဲ့တယ်။အမြင်လဲဖွင့်နာထောင်ပြခဲ့တယ်။အခုချိန်မှာတော့ပရိသတ်စီကိုဒီတခြင်းလေးကိုပို့ပေးခြင်းစိတ်နဲ့ရိုက်ကူးပြခဲ့တယ်။တခြင်းလေးနာထောင်ပြီးနှစ်သက်ကြလိမ့်မယ်မျှော်လင့်ပါတယ်လို့ပြောလာခဲ့တာပဲဖြစ်ပါတယ်။တိုင်ရုံကိုယ်တိုင်တည်ဆိုထားတဲ့လူတွေကြောင့်တခြင်းလေးကိုမနေ